Mingla Bashin, Fiat Kenny Nizzi, a change you champion. Say when you go no jazzy though. The Netherlands see Simma, Joseph Varishi. Autobala, Nasane Yeni. No Ida Yoshudi. A tuck up motion, electing Mingla go kaya the pig. Tinya the bony piece on the pig. It rela muda rudi. Yoshu is gago not only. Moshe a Tara Pia Mingo Mudi die to jay. တရားဟောရာကျမ်းခန်းကြီး34အငယ်9အကျမ်းချက်မှာတွေ့ရသည့်နတ်နေသောအရာတစ်ခုမှာမောရှိကသူ၏အမှုတော်ဆောင်ခြင်းအဆုံးသတ်တော်မီဖြစ်ကြောင်းကိုသိလျက်ယောရှုအားသူ့ကိုစက္ကန့်တော်သူအဖြစ်ခန့်အပ်ခြင်းဖြစ်သည်ထို့သောပြုခြင်းအပြင်သူသည်ဝိညာဉ်ရေးရာကောင်းဆောင်များအတွက်ကောင်းသောပုံသက်တည်တစ်ခုထားခဲ့သည်အချို့သောဤအရာကိုလင်းနှက်စွာပြောဆိုရန်အရေးမကြီးပါ ချေခံကြလွန်သည့်ဟုထင်မြင်နိုင်ပါသည်သို့သောစက္ကံမိသူများကိုတင်တန်းပေးပြီးသူတို့အားအလုတ်လွဲအပ်ရန်ကြီးလေသောပြက်ကွက်မှုမကြာခဏရှိပါသည်ကျွန်ုပ်တို့သည်အစားထိုးရရသောသူများဖြစ်သည်ဟုသောအတွေးခေါ်ကိုခုခံတတ်ကြသည်တခါတရံတွင်ဤအရာသည်ဒေတန္တရအတင်းတော်၌တင်းအုပ်ဆရာနှင့်ဆိုင်သောပြဿနာဖြစ်သည်တင်းအုပ်ဆရာသည်နှစ်ပေါင်းများစွာ သစ္စာရှိရှိအမှုတော်ကိုဆောင်ခဲ့ပြီဖြစ်သည်ယခုတွင်တိုးစုကိုမထိန်ကြောင်းနိုင်တော်ပြီအချိန်နီးကပ်လာသည်ထို့သို့ဖြစ်လျက်နှင့်သူ၏နေရာကိုဆက်ခံရန်လူငယ်တဦးတယောက်ကိုပြုစုပျိုးထောင်ရန်သူအတွက်ခက်ခဲသည်သူသည်လူငယ်များကသူ့နေရာကိုချိန်ချောက်တကဲ့သို့မြင်နိုင်သည်သို့မဟုတ်သူသည်သူ၏ရင့်ကျက်မှုနှင့်လူငယ်တို့၏အတွေ့အကြုံနည်းပါးမှုကိုနှိုင်းယှဉ်ကာနောက်ဆုံးတွင်သူတို့သည် တင်းအုပ်နေရာနှင့်မတင့်တော်သူများဖြစ်သည်ဟုဆုံးဖြတ်လိုက်သည်။တစ်ချိန်ကသူသည်လည်းဘယ်လောက်ထိမရင့်ကျက်ခဲ့ကြောင်းနှင့်တင်းအုပ်ဆရာတို့ဦး၏အလုတ်ကိုလှုပ်ရန်ပြုစုပျိုးထောင်ခြင်းခံတော်အားဖြင့်ယခုရင့်ကျက်ခြင်းသို့မိတို့ရောက်ရှိလာကြောင်းကိုမေ့ပြောက်ရန်လွယ်ကူပါသည်။တာသနာနယ်တွင်လည်းဤနေရာသည်ပြဿနာတစ်ခုဖြစ်နိုင်ပါသည်။တာသနာပြုဆရာကသူ၏ကောင်းဆောင်မှုနေရာလွဲရယူရန်အတွက် သူသာသနာပြုသည့်နိုင်ငံသားများကိုပြုစုပျိုးထောင်တင်ကြောင်းသိသည်သို့သောသူလှုပ်ဆောင်နိုင်တဲ့ကဲ့သို့သူတို့မလှုပ်ဆောင်နိုင်မီကိုတွေးတော်စဉ်းစားသည်သူတို့သည်အမှားမြောက်များစွာကိုပြုပြီးသူကိုယ်တိုင်ဒေသနာမဟောလျင်အစည်းအဝေးတက်ရောက်သူလူဦးရေရော့ကျသွားမှာကိုစိုးရိမ်သည်သူတို့သည်ဘယ်လိုဦးဆောင်မီကိုမသိကြပါဟုမှတ်ယူသည်ဤယာများအတွက်အဖြစ်မှာသူသည် မိမိကိုယ်ကိုကြည့်ပြီးသူတစ်ပါးကိုတုံ့တင်နိုင်တော်သူဖြစ်သည်ကိုမြင်သင့်သည်သူသည်နိုင်ငံသားများကိုနေရာတစ်ခုခုတွင်အလုံလုံနိုင်သည့်အထိပြုစုပျိုးထောင်ပြီးတာဝန်လွှဲအပ်သင့်သည်သူသည်ပေသောအခါမှာအလုံပြုတ်သွားမည်မဟုတ်ပါမောရှေကိုယောရှုကအစားထိုးဆက်ခံတော်အခါပြည့်ပြည့်သောကူးပြောင်းမှုတစ်ခုရှိပါသည်ကောင်းဆောင်မှုပိုင်းတွင်ဟာကွက်မရှိခဲ့ပါဖျားသခင်အမှုတော်သည် အနာအစာဖြစ်မခံခဲ့ပါအမှုတော်သည်ဤသို့ဖြစ်တင်သည်ဖျားသခင်၏အစေခံအားလုံးတို့သည်ကောင်းဆောင်မှုနေရာများကိုဆက်ခံရန်လူငယ်များကိုပြုစုပျိုးထောင်ပြီးရင့်ကျက်လာသည်ကိုတွေ့မြင်သောအခါဝမ်းမြောက်သင့်ပါသည်သူတို့၏ဗဟုသုတနှင့်အတွေ့အကြုံများကိုတပည့်တော်များအားဝင့်ခြင်းသည်အခွင့်ထူးတစ်ခုဖြစ်သည်ဟုမှတ်ယူပြီး သင်မင်း၏လက်ကသူတို့ကိုအတင်းမလောက်ခိုင်းခင်မှာအလုတ်ကိုလူငယ်များလက်သို့လွှဲအပ်သင်ပါသည်ကိုရောဤလူအလုံးတို့သည်ပရောဖက်များဖြစ်ကြပါ၏ဟုမောရှေဖွင့်ပြပြောဆိုသောအတ္တကင်းသောစိတ်တော်ဒါသူတို့၌ရှိသင့်သည်ဤစဉ်စဉ်သည်နေ့စဉ်တည်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည် ခေယေရှုဤကျေးဇူးတော်၎င်းဖျားသခင်ဤမေတ္တာတော်၎င်းတန်ရှင်သောဝိညာဉ်တော်ဤမိတ္တာအယတော်၎င်းတင်တို့အပေါင်း၌ရှိစေတည်းအာမင်